အားလုံးပဲမင်္ဂလာပါ personal data တွေမှာ phone number ကအရေးပါတဲ့ data တစ်ခုဖြစ်တယ်ဆိုတာကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်အခုကျွန်တော်ပြောပြမယ့် tools က powerful ဖြစ်တဲ့ tools တစ်ခုဖြစ်တယ်ဘာလို့လဲဆိုတော့ phone number တစ်ခုသိရနဲ့ကျွန်တော်ဒီ phone number ကဘယ်နိုင်ငံကဘယ်ရက် data phone number ပြီးတော့ဘယ် decoder phone mobile phone လားကြိုးဖုန်းလားဒါမှမဟုတ်ရင်လည်း phone number ကအမှန်လားစပြင်သိနိုင်တယ်နောက်ပြီးတော့ social network မှာဒီ phone number နဲ့ပတ်သက်တဲ့ account တွေပြီးတော့တခြား website တွေရဲ့အချက်အလက်တွေလည်းရှာပေးနိုင်တဲ့ tools ဖြစ်တယ်ဒီ tools ကို PhoneInfoga လို့ခေါ်တယ်ဒီကတော့ဒီ tools ကရှာပေးတဲ့တချို့အချက်အလက်တွေအကြောင်းမျိုးကြောင့် internet ပေါ်မှာ public ဖြစ်နေတဲ့အချက်အလက်တွေဖြစ်တယ်ဥပမာ Facebook ကနေ post တစ်ခုကို public နဲ့တင်လိုက်တယ်ဆိုပါစို့အဲ့ post မှာ phone number ပါတယ်ဆိုလို့ရှိရင် PhoneInfoga နဲ့ရှာလို့ရတယ်နောက်ပြီးတော့ Facebook ရဲ့ public group တွေထဲမှာ phone number ပါတဲ့ post တွေတင်ထားရင်လည်း PhoneInfoga နဲ့ရှာလို့ရတယ်စသဖြင့်ဒီလိုမျိုး internet ပေါ်မှာ public ဖြစ်နေတဲ့ phone number တွေနဲ့သက်ဆိုင်တဲ့အချက်အလက်တွေပဲရှာလို့ရတာဖြစ်တယ်။ Okay ဒါဆိုရင် PhoneInfoga ကိုဘယ်လိုသုံးမလဲ။ကျွန်တော်နမူနာအနေနဲ့ Kali Linux မှာ PhoneInfoga အသုံးပြုပုံကိုပြောပြမယ်။ဒါကတော့ Github မှာတွေ့ရတဲ့ PhoneInfoga နဲ့ပတ်သက်တဲ့ source code ။ပြီးတော့ဒါ PhoneInfoga နဲ့ပတ်သက်တဲ့ documentation ဒီထဲမှာ PhoneInfoga install လုပ်ပုံအသုံးပြုပုံတွေကြည့်လို့ရတယ်။ PhoneInfoga ဘယ်လိုအလုပ်လုပ်လဲဆိုတော့အောက်မှာကျွန်တော်တို့ပြထားတယ်။ဒီ diagram က PhoneInfoga ရဲ့အလုပ်လုပ်ပုံကိုပြထားတာဖြစ်တယ်။နောက်ပြီးတော့ PhoneInfoga မှာခွင့်ပြုမထားတဲ့လုပ်ဆောင်ချက်တွေဒီမှာတွေ့ရမယ်။ဘာလို့လဲဆိုတော့ PhoneInfoga tools ဖြစ်တယ်။ဒါပေမဲ့အချက်လက်တွေကိုမှန်ကန်ကြောင်းစစ်ဆေးဖို့အတွက်မဟုတ်ဘူး။ ဖုန်းနံပါတ်ပိုင်ရှင်တွေကို track လုပ်ခွင့်ပြုမထားဘူး။ဖုန်းရဲ့တည်နေရာကိုအတိအကျရှာဖို့ခွင့်ပြုမထားဘူး။ဖုန်းကို hack ဖို့ခွင့်ပြုမထားဘူးပေါ့နော်။ဒါသူ့ရဲ့ခွင့်ပြုမထားတဲ့လုပ်ဆောင်ချက်တွေဖြစ်တယ်။ Okay PhoneInfoga ရဲ့လုပ်လို့ပုံကြည့်အောင်။ဖုန်းနံပါတ်တစ်ခုကို PhoneInfoga နဲ့ scan လိုက်တယ်ဆိုလို့ရှိရင် format 3မျိုးခွဲပြီးအချက်လက်တွေရှာမှာဖြစ်တယ်။ E164 format ကို non-verified API ကိုသုံးပြီးရှာမယ်။ပြီးရင် API နဲ့ဘယ်နိုင်ငံဘယ် data ဖုန်းcarrier ဆိုတော့ Telco နာမည်ပေါ့။ဥပမာဆိုရင် MPT လား Ooredoo လား Telenor လားစသဖြင့်ဒီလိုမျိုးအချက်လက်တွေရှာပေးမှာဖြစ်တယ်။ International format ကတော့ Google မှာရှာတာ။ Google ကတစ်ဆင့် internet phone book တွေမှာရှာမယ်။ Reputation footprint ကတော့တန်တရားရှိတဲ့ဖုန်းနံပါတ်တွေပါတဲ့ website မျိုးတွေမှာရှာမယ်ပေါ့နော်။ Social media footprint ကတော့ social media website တွေမှာရှာမယ်။ပြီးတော့တခြား website တွေထဲမှာရှာမယ်။နောက်ပြီး documents တွေထဲမှာရှာမယ်တော်တော်များများရှာနိုင်အောင်သူလုပ်ပေးထားတယ်ပေါ့နော်ဒါ PhoneInfoga ရဲ့အလုပ်လုပ်ပုံဖြစ်တယ် Okay ဒါဆိုရင် PhoneInfoga ဘယ်လိုအသုံးပြုမလဲအရင်ဆုံး download ချပြီး install လုပ်ရမယ်ဒီ page မှာဆိုရင် PhoneInfoga ကိုကျွန်တော် download ချလို့ရတယ် download ချဖို့ release လုပ်ထားတဲ့ package တွေရှိတယ်ဒီမှာဆိုရင်တွေ့ရမယ် platform မျိုးစုံအတွက် package တွေ download ချနိုင်တယ်အဲ့တော့သက်ဆိုင်တာကို download ချပြီးအသုံးပြုရမယ် Windows သမားတွေအတွက်ဆိုလို့ရှိရင် Windows package တွေလည်းရှိတယ်ကျွန်တော်တို့ Linux 64မို့လို့ဒီ link ကို copy ကူးလိုက်မယ်ပြီးတော့ terminal ကနေ download ချမှာမို့လို့ wget command ကိုသုံးလိုက်မယ်ဒါကြောင့်မို့ wget နောက်မှာ copy ကူးထားတဲ့ link ကိုထည့်ပြီးတော့ download ချလိုက်မယ်ဒီအနီအောင် tar.gz ဆိုတဲ့ file က download ချထားတဲ့ file ဒီ file က zip file ဒါကြောင့်မို့ကျွန်တော်တို့ file ကိုဖြည့်ပေးရမယ်ဒါမှ PhoneInfoga ကို run လုပ်ရမှာဖြစ်တယ်ဒါမှမဟုတ် zip file ကိုဖြည့်ဖို့ tar command ကိုသုံးလိုက်မယ်နောက်မှာ zip file ကိုဖြည့်ရင်အသုံးပြုရမယ့် option execv အဲ့နောက်မှာ tar file နာမည်ထည့်ပေးရမယ် Okay extract လုပ်ပြီးသွားပြီဒီမှာဆိုရင် PhoneInfoga သုံးလို့ရပြီ PhoneInfoga ကို run မယ်ဆိုလို့ရှိရင် ./PhoneInfoga PhoneInfoga ရဲ့ version ကိုစစ်ကြည့်လိုက်မယ်ဒါကြောင့်နောက်မှာ version က 2.3.3 PhoneInfoga မှာအသုံးပြုနိုင်တဲ့ command တွေသိချင်တယ်ဆိုလို့ရှိရင် PhoneInfoga help ဒီမှာအသုံးပြုပုံအသုံးပြုအောင်တော့မခက်ဘူး PhoneInfoga ပြီးရင်သူ့နောက်မှာ command လာမယ် command တွေက help ရှိမယ် scan ရှိမယ် reserve ရှိမယ် version စသဖြင့်သုံးညင်တဲ့ command ကို PhoneInfoga နောက်မှာထည့်ပြီးတော့အသုံးပြုမှာဖြစ်တယ်အခုကျွန်တော်ဖုန်းနံပါတ်တစ်ခုနဲ့ပတ်သက်ပြီးတော့ဆက်ဆက်နေတဲ့အချက်လက်တွေကိုရှာချင်တယ်ဒါကြောင့်မလို့ scan ဆိုတဲ့ command ကိုသုံးကြည့်မယ် ./PhoneInfoga scan ဖုန်းနံပါတ်တွေကို scan လုပ်ချင် -n နောက်မှာ scan လုပ်ချင်တဲ့ဖုန်းနံပါတ်ကိုထည့်ပေးရမှာဖြစ်တယ်အခုကျွန်တော်ဒီ website ကဖုန်းနံပါတ်တစ်ခုကိုသုံးပြီးတော့ scan လုပ်ကြည့်မယ်ဒီ receive SMSS ဆိုတဲ့ website က temporary phone number တွေ free သုံးလို့ရတဲ့ website ဖြစ်တယ်
ဘလို့ချင်းတွေမှာဒီ website ကိုအသုံးပြုလို့ရလဲဆိုတော့ဥပမာဆိုရင်တယောက်စီ SMS တခုလက်ခံနေတယ်ဒါပေမဲ့ကျွန်တော်ရှင်မှာဖုန်းနံပါတ်မရှိဘူးဆိုလို့ရှိရင်ဒီ website ကဖုန်းနံပါတ်ကိုသုံးပြီးတော့ SMS လက်ခံလို့ရတယ်ဒီ website ထဲမှာဆိုရင်နိုင်ငံစုံကဖုန်းနံပါတ်တွေကျွန်တော်တို့ဒီမှာတွေ့ရမယ်ဒါပေမဲ့ဒီဖုန်းနံပါတ်တွေရဲ့ယာယီဖုန်းနံပါတ်တွေပဲဖြစ်တယ်အခုကျွန်တော်ဒီ website ကဖုန်းနံပါတ်တခုကို scan လုပ်ကြည့်မယ်နမူနာအနေနဲ့ဒီ US ကဖုန်းနံပါတ်ကိုသုံးကြည့်မယ်ဒါကြောင့်မလို့ခုန scan dash and now မှာဖုန်းနံပါတ် +1212731963 Okay ဒါဆိုရင်ဒီဖုန်းနံပါတ်နဲ့သက်ဆိုင်တဲ့အချက်လက်တွေရဖို့ scan လုပ်လိုက်မယ်ဒါဆိုရင် scan လုပ်ပြီးသွားပြီဘာတွေရလာလဲကျွန်တော်ကြည့်အောင်ဒီမှာ command ရိုက်ထည့်လိုက်တယ်ပြီးတော့ scan လုပ်တယ်ဒါ local scan format ဒါတော့ E164 format ဒီမှာ plus sign ပါတယ်အောက်မှာ international format ပြီးတော့ဒီဖုန်းက US ကဖုန်း +1 ဆိုတော့ US ရဲ့ country code carrier အတက်ကိုနာမည်ဖုန်း operator နာမည်ပေါ့ဒါပေမဲ့ဒီမှာတော့ blank ဖြစ်နေတယ်ပေါ့နော်နောက်ထပ် nonverify.com မှာ scan ထားတဲ့ result ကိုတွေ့ရမယ်ဒီ result မှာ valid ဖုန်းနံပါတ်ဖြစ်ကြောင်းပြထားတယ်ခုနက local scan result လို့ပဲဖုန်းနံပါတ်နဲ့သက်ဆိုင်တဲ့ format တွေတွေ့ရမယ်နောက်ထပ်ဒီမှာတွေ့ရတာ location ပြီးတော့ line type သူကတော့ mobile phone လား landline လားဆိုတော့ခွဲခြားပေးတာဖြစ်တယ်အခုဖုန်းနံပါတ်ကတော့အိမ်ဖုန်းဒါကြောင့် landline လို့လာပြတာဖြစ်တယ်နောက်ထပ် scan result တွေက Google ကနေရှာလို့ရမယ့် link တွေဖြစ်တယ် social media footprint ဆိုတာတော့ Facebook လိုမျိုး social media မှာရှာနိုင်မယ့် link တွေဖြစ်တယ်ခုနကျွန်တော်ပြောခဲ့သလိုပဲဖုန်းနံပါတ်တွေက public မှာရောက်နေရင် Google ကနေရှာလို့ရတယ်အခု link တွေက Google ကနေ social media ထဲမှာရှာနိုင်မဲ့ link တွေကိုထုတ်ပေးထားတာဖြစ်တယ်ဥပမာဒီ link က Facebook မှာရှာနိုင်မဲ့ link ဒီ link ကို copy ကူးပြီး browser ထဲမှာထည့်လိုက်ရင် Google ကတဆင့် Facebook မှာရှာတွေ့တဲ့ဖုန်းနံပါတ်နဲ့သက်ဆိုင်တာတွေရှာမယ်တွေ့ရင်ဒီမှာလာပြမယ်အခုဆိုရင် scan လုပ်လိုက်တဲ့ဖုန်းနံပါတ်ကဒီ Facebook post တွေထဲမှာတွေ့လို့လာပြတာဖြစ်တယ်ဒီကတော့ PhoneInfoga နဲ့ scan လုပ်ခြင်းမှာမဟုတ်ဘူး Google မှာအခုလိုမျိုး website လိပ်စာပြီး index မှာဖုန်းနံပါတ်ဒီမှာပြထားတဲ့အတိုင်းပေါ့နော် search လုပ်လိုက်တယ်ဆိုလို့ရှိရင်လည်း public မှာရှိနေရင်ရှာတွေ့မှာဖြစ်တယ်ဒါကြောင့်မို့အခုဆိုရင် search result မှာဖုန်းနံပါတ်ကိုတွေ့ရမယ်ဒါကတော့ဖုန်းနံပါတ်နဲ့သက်ဆိုင်တဲ့အချက်အလက်တွေကို social media တွေထဲမှာရှာကြည့်တာဖြစ်တယ်နောက်ထပ်ရှာနိုင်တာတွေက Twitter Instagram LinkedIn စပြင်တွေ့ရမယ် VK တောင်ပါတယ်ဒါတော့ social media footprint မှာရှာနိုင်မဲ့ link တွေဖြစ်တယ်နောက်တစ်ခုကတော့ individual footprint ဒါလည်း Google ကနေ search လုပ်နိုင်မဲ့ link တွေဖြစ်တယ် individual တော့ဖုန်းနံပါတ်နဲ့ပတ်သက်ပြီး service ပေးတဲ့ website တွေမှာအခု scan လုပ်လိုက်တဲ့ဖုန်းနံပါတ်ကိုသုံးထားတယ်ဆိုရင်ရှာနိုင်မဲ့ link တွေဖြစ်တယ်ဥပမာဒီ link ဆိုပါစို့ဒါကို copy ကူးပြီး browser မှာကြည့်လိုက်မယ်ဆိုရင် Google ကနေ whocallyou.de ဆိုတဲ့ website မှာဒီဖုန်းနံပါတ်သုံးထားလားဆိုတာရှာပေးတာဖြစ်တယ်အခုဒီဖုန်းနံပါတ်က website မှာသုံးမထားတော့ဘာမှတွေ့ရမှာမဟုတ်ဘူး Google search မှာဒီလိုမျိုးရိုက်ထည့်ပြီးတော့လည်းရှာလို့ရတယ် whocallyou.de website ကိုဝင်ကြည့်ခြင်းကြည့်လို့ရတယ်ဒီ website ရဲ့အချက်လက်တွေကို Google ကနေရှာတာဖြစ်တယ်နောက်တစ်ခုက reputation footprint သူကလည်း Google မှာရှာနိုင်မဲ့ link တွေကိုထုတ်ပေးတာဖြစ်တယ် reputation footprint ကတော့ scan လုပ်လိုက်တဲ့ဖုန်းနံပါတ်ကိုဖုန်းတိုင်းတွေလိုမျိုးပြီးတော့ blacklist ဖုန်းနံပါတ်တွေရှာလို့ရတဲ့ website တွေလိုမျိုးနေရာတွေမှာရှာနိုင်မဲ့ link တွေထုတ်ပေးတာဖြစ်တယ်ဥပမာ yellow pages ဆိုတဲ့ဒီ link ကို copy ကူးပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ခုန link တွေလိုပဲဒီမှာ yellowpages.ca ဆိုတဲ့ website မှာဖုန်းနံပါတ်ရှာတာဖြစ်တယ်ဥပမာနောက် link တစ်ခုကိုကျွန်တော်ကြည့်ကြည့်မယ်ဒါကတော့တန်တရားဖြစ်စရာကိစ္စတွေမှာဒီဖုန်းနံပါတ်အသုံးပြုထားလားဆိုတာရှာကြည့်တာဖြစ်တယ်ဒီမှာတော့ result တချို့ထွက်လာတယ် suspicious.com နဲ့မှာတန်တရားဖြစ်စရာဖုန်းနံပါတ်တစ်ခုအနေနဲ့မှတ်တမ်းလုပ်ထားတာကိုအခုလိုတွေ့ရမယ်ဒါတော့ reputation footprint နဲ့သက်ဆိုင်တဲ့ link တွေဖြစ်တယ်နောက်တစ်ခုက temporary number provider footprint ဒါကတော့ယာယီဖုန်းနံပါတ်အနေနဲ့အသုံးပြုခွင့်ပေးထားတဲ့ website တွေကဖုန်းနံပါတ်လားဆိုတာရှာတာဖြစ်တယ်ဥပမာဒီ who call you website ကတော့ဘယ်သူဖုန်းခေါ်ရဲဆိုတာကိုဖော်ပေးတဲ့ service provider temporary number provider ဆိုတာဒီလို website တွေကိုပြောတာဖြစ်တယ်ဖုန်းနံပါတ်တွေကိုယာယီအသုံးပြုလို့ရတဲ့ website တွေပေါ့ဒီ provider တွေရှိတဲ့ဖုန်းနံပါတ်တွေနဲ့သက်ဆိုင်တဲ့အချက်လက်တွေကိုရှာနိုင်မဲ့ link တွေဖြစ်တယ်ဥပမာဒီထက်ကတစ်ခုကို copy ကူးပြီးတော့ကြည့်လိုက်မယ်ကျွန်တော် scan လုပ်ထားတဲ့ဖုန်းနံပါတ်နဲ့သက်ဆိုင်တဲ့ဘာ data မှတော့မတွေ့ရဘူးအစောပိုင်းကတွေ့ခဲ့တဲ့ link တွေလိုပဲဒီ receive sms now.com website ထဲမှာဖုန်းနံပါတ်ကို
ရှာကြည့်တာဖြစ်တယ်တခြား link တွေမှာလည်းအချက်လက်တွေရှာတွေ့နိုင်တယ် link တွေကတော့အများကြီးပဲတစ်ခုချင်းစီတော့သွားမကြည့်တော့ဘူးနောက်ဆုံးတစ်ခုကတော့ OVH API scan ဒီမှာတော့ဘာ result မှမတွေ့ရဘူး OVH API က Europe ဘက်က VOIP ဖုန်းနံပါတ်တွေကို scan လုပ်တာဖြစ်တယ်အခုကျွန်တော်တို့ scan လုပ်လိုက်တဲ့ဖုန်းက US ကဖုန်းဆိုတော့ဘာမှတွေ့ရမှာမဟုတ်ဘူးဒါကတော့ PhoneInfoga ကိုသုံးပြီးတော့ဖုန်းနံပါတ်တစ်ခုနဲ့သက်ဆိုင်တဲ့ဆက်ဆက်နေတဲ့အချက်လက်တွေကိုရှာတာဖြစ်တယ်အသုံးပြုပုံကတော့အခုတွေ့ရသလိုမျိုးပဲ ./PhoneInfoga scan -n ပြီးရင်နောက်မှာ scan လုပ်ချင်တဲ့ဖုန်းနံပါတ်ထည့်ပေးရတယ်ဖုန်းနံပါတ်မှာလည်း country code ထည့်ပေးရတယ်အကဲမြန်မာနိုင်ငံဖုန်းနံပါတ်ဆိုရင်တော့ +95 ပြီးရင်09ဆိုရင်9လို့ရိုက်ထည့်ပြီးတော့ရှာချင်တဲ့နံပါတ်ကို scan လုပ်လို့ရတယ်။ Okay ဒါကတော့ powerful ဖြစ်တဲ့ PhoneInfoga ဆိုတဲ့ tools ပဲဖြစ်တယ်။အားလုံးကိုကျေးဇူးတင်ပါတယ်။